အခုအစီအစဉ်ကတော့ရခိုင်တိုင်းရင်းသားများရဲ့ရခိုင်တိုင်းရင်းသားရိုးရာအကနဲ့တောက်ပြဖြောပြမှာဖြစ်ပါတယ်။အဲ့ဒီတော့တောက်ပြဖြောပြတင်ဆက်မယ်ရခိုင်တိုင်းရင်းသားများကိုစင်မင်းတက်ကိုဖိတ်ခေါ်လိုက်ပါတယ်ရှင်။ကြိုဆိုပေးပါအောင်ရှင်။ကျေးဇူးတင်ပါတယ်We're gonna make it.
ใครตาแต่มองซาอากังวังแต่หันซี